ခန်းတဗုဒ္ဓအဝါဒနှင့်စဉ်စားဝေဖန်မှုမြန်မာနိုင်ငံသည်ဗုဒ္ဓဘာသာထွန်းကားသောနိုင်ငံဖြစ်၍မြန်မာတို့သည်အများအားဖြင့်ဗုဒ္ဓဘာသာကိုယုံကြည်ကြ၏ဤသို့ယုံကြည်ကြခြင်းမှာပဒါနအားဖြင့်မျိုးယိုးစင်ဆက်ဗုဒ္ဓဝါဒီများဖြစ်ခဲ့ကြသောကြောင့်ဖြစ်၏တနည်းဆိုသောမြန်မာတို့သည်ကဘာပေါ်ရှိအခြားဘာသာဝင်များဤတူမြို့ဖလာဗုဒ္ဓဘာသာဝင်များဖြစ်ကြ၏ဗုဒ္ဓဝါဒကိုမိဘများကယုံကြည်သောကြောင့်မဟုတ်ဘဲပညာဉာဏ်ဖြင့်ဆင်ခြင်သုံးသပ်ပြီးမှလက်ခံယုံကြည်သောမြန်မာဗုဒ္ဓဝါဒီတို့မှအလွန်နှေးပါလာကြောင်းယုံမှားပွေရာမရှိချေတို့ရာတွင်ကဘာဘာသာအယူဝါဒများတွင်မိသည့်ဘာသာဝါဒသည်စဉ်စားဝေဖန်မှုကိုအများဆုံးအားပေးပါသည်မိသည့်ဘာသာတရားသည်လူတို့အားအစစအရာရာကိုစဉ်စားဆင်ခြင်ပြီးမှလက်ခံယုံကြည်ရန်အလေးအနက်ဟောကြားခဲ့ပါသည်ဟုမိဘကဗုဒ္ဓဝါဒကိုကျွန်ုပ်တို့ညွန်ပြရပေလိမ့်မည်ဗုဒ္ဓဝါဒသည်ပစ္စတံဝေတိတဘောဟူသောတရားတော်ဤဂုဏ်နှင့်အညီမိမိပညာဉာဏ်ဖြင့်သိမြင်နားလည်ပြီးမှလက်ခံယုံကြည်ရမိဝါဒဖြစ်၏အင်ကုဒ္ဒရနိကေ၌ဗုဒ္ဓသည်ကာလာမအမျိုးသားတို့အားအကျဉ်စကားသည်ရှေးအစဉ်အလာစကားဖြစ်သောကြောင့်တော်၎င်းမိမိတို့တင်ကြားထားသောစာပေကျမ်းဂန်နှင့်ကိုက်ညီသောကြောင့်တော်၎င်းမိမိတို့နှစ်သက်ကျေနပ်သောကြောင့်တော်၎င်းမိမိတို့ကြည်ညိုလေးစားသောဆရာယဟန်ပုံသားတို့စကားဖြစ်သောကြောင့်တော်၎င်းထူစကားကိုမျက်စိမိတ်လက်ခံခြင်းမပြုဘဲအကောင်းအဆိုးအကြောင်းအကျိုးကိုဝေဖန်ဆန်းစစ်ပြီးမှလက်ခံယုံကြည်ကြရန်ဟောတော်မူ၏ဗတ္တိယမင်းသားအာလီထိုနည်းအတူဟောတော်မူ၏အင်ကုဒ္ဒရနိကေစတုကနိပတ်ဗတ္တိယလေးစဝီတုတ်စင်စစ်ဗုဒ္ဓသည်တပိယဟန်တို့ကမိမိအားကြည်ညိုသောကြောင့်မိမိတရားကိုလက်ခံယုံကြည်ခြင်းကိုမလိုလားကြေယဟန်တို့တင်တို့သည်ငါဖျားကိုကြည်ညိုလေးစားသဖြင့်ငါဤတရားကိုလက်ခံယုံကြည်ခြင်းသည်မသင်တင်တို့သည်ကိုယ်တိုင်ဉာဏ်ဖြင့်ထိုးထွင်းသိမြင်သောတရားကိုသာလျှင်ယုံကြည်ကြသည်မဟုတ်လောမိဇိမာနိကေမဟာတနာသင်္ခယတုတ်ထို့ကြောင့်ဗုဒ္ဓသည်မိမိဤသာသနာသို့အခြားသောဘာသာဝါဒီများအလျင်စလိုကူးပြောင်းခြင်းကိုအားပေးတော်မမူခြင်းဝိနည်းပိတကမဟာဝတ်၌တိဋ္ဌိဖြစ်ဖူးသောသူသည်ယဟန်ပြုလိုပါကလီလာတိတိဆိုင်ငံ့ရမည်ဟုဆိုထား၏ဥပါလိတကြွေနှင့်တိဟစစ်သူကြီးတို့သည်ဖျားရှင်ဤတရားကိုအလွန်နှစ်သက်သဖြင့်ဤကန္တအယူကိုစွန့်၍အသက်ထဆုံးဥပါဒကအဖြစ်မှတ်ယူရန်လျှောက်ထားသောအခါဖျားရှင်သည်ထိုသူတို့အားလေးလေးနက်နက်စဉ်စားဆင်ခြင်ပြီးမှမိမိဤတရားကိုတတ်ဝင်ယုံကြည်ရန်တတိပေးတော်မူ၏မဇ္ဈိမာနိကေဥပါလိ၃နှင့်ဝိနည်းပိတကမဟာဝတ်ဗုဒ္ဓ၏အလိုအားဖြင့်ဗုဒ္ဓတရားကိုဗုဒ္ဓထံမှကိုယ်တိုင်ကြားသိရသောသူသည်ပင်စင်ချင်းသုံးသပ်ပြီးမှလက်ခံယုံကြည်သင့်သည်ဆိုပါကအရှင်အာနန္ဒာအရှင်ကတ္တပစသောတပိတာဝကများထံမှတဆင့်ကြားသိရသောဗုဒ္ဓဒေသနာများကိုတာ၍ဝိပန်စီစီရန်လိုပေလိမ့်မည်ညာစွာသောဗုဒ္ဓဒေသနာများသည်အရှင်အာနန္ဒာထံမှတဆင့်ကြားသိရသောဒေသနာများဖြစ်၏တို့ရာတွင်အရှင်အာနန္ဒာကိုယ်တိုင်ကတဆင့်ကြားကိုမြည်သောတဆင့်ကြားကိုယုံကြည်သောအဖြစ်ကျင့်သောဆရာအားကောင်းစွာကြားခြင်းသည်ဖြစ်၏မကောင်းသဖြင့်ကြားခြင်းသည်လည်းဖြစ်၏ကြာတိုင်သောအချင်းရာအဖြစ်လည်းဖြစ်၏ကြာတိမာတပါသောအချင်းရာအဖြစ်လည်းဖြစ်၏ဟုမိန့်ဆိုပူ၏
မဇ္ဈိမနိကေတန္တကာတုတ်ယဟန်တို့ဤတရားတို့ကိုယုံကြည်ခြင်းနှစ်သက်ခြင်းတဆင့်စကားကြားခြင်းကြံစည်ခြင်းဖြင့်တိအပ်သည်မဟုတ်ပညာဖြင့်တွေ့မြင်၍တိအပ်ကုန်သည်သာဖြစ်၏တလာယတနာတန်ယုတ်ပရိယာယတုတ်ဗုဒ္ဓဓမ္မသည်တိမ်မွေ့နံနဲသောကြောင့်ပညာဉာဏ်ဖြင့်လိလာခြင်းမပြုပါကမိမိယယသိရှိနားလည်ရန်ခဲယင်း၏နားလည်ရန်ခဲယင်းသဖြင့်ဗုဒ္ဓတရားကိုမှားယွင်းစွာခံယူထားပါကမွေကိုမစင်ချင်ပဲဖန်တော်သူကဲ့သို့အကျိုးရုပ်ပေလိမ့်မည်မဇ္ဈိမနိကေအလဂတ္တုပမာတုတ်ဤနေရာ၌ပိဋကတ်စာပေကိုနှံ့နှံ့ဆက်ဆက်ဖတ်ရှုလေ့လာမှုနှင့်စင်ချင်းသုံးသပ်မှုနေပါသောကြောင့်ယုံမားပွေရာဖြစ်နေသောမြမာတို့၏အစဉ်အလာဘာသာရေးယုံကြည်ချက်တစ်ခုနှင့်တလိထုံးစံတစ်ခုကိုဖော်ပြပါအံ။ဗုဒ္ဓသည်ကဆုံလာပြီးနေ၌ပရိနိဗ္ဗာန်ပြုတော်မူသည်ဟုမြမာဗုဒ္ဓဝါဒီတို့ယုံကြည်ကြ၏။အထောက်အထားမှာဇိနတ်ထပကာတနီချမ်းနှင့်အခြားဗုဒ္ဓဝင်ချမ်းများဖြစ်၏။တို့ရာတွင်ဗုဒ္ဓဝင်ကျမ်းပြုဆရာတို့မိညမ်းပြုသောမဟာပရိနိဗ္ဗာန်သုံးနိုင်မှုဖျားရှင်ပရိနိဗ္ဗာန်ပြုသောဤအမည်ကိုဖော်ပြမထားကြစင်စစ်ပိဋကတ်စာပေ၌ဗုဒ္ဓ၏ဘဝဖြစ်စဉ်များနှင့်ဆက်လျင်း၍ခုနှစ်လရက်များလုံးဝပြဆိုထားခြင်းမရှိကြမဟာပရိနိဗ္ဗာန်သုံးအဆိုအားဖြင့်ဗုဒ္ဓသည်ရာဇကြိုပြည်အနီးဝေလူဝရွာ၌နောက်ဆုံးအကြိမ်ဝါဆိုတော်မူ၏ထို့နောက်ဝေတာလီပြည်အနီးစာပါလစီတီအရ၌မာနက်အားငါဖျားသည်ယနေ့မှနောက်သုံးလလွန်မြောက်သောနေ့၌ပရိနိဗ္ဗာန်ပြုမည်ဟုမိန်ကြား၏ထို့သို့မိန်ကြားသောအချိန်မှဝါဆိုနေစဉ်ဒုမဟုတ်ဝါမအထတွင်ဖြစ်ပေလိမ့်မည်ထို့ဖြစ်၍ဗုဒ္ဓပရိနိဗ္ဗာန်ပြုတော်လာသည်အောက်တိုဘာလ2ဇန်နဝါရီလတို့မဟုတ်ထိုနှစ်လအကြာတလလဖြစ်တန်ရာ၏မေလကဆုံလမဖြစ်တန်ရာမေလဖြစ်ပါကဖျားပရိနိဗ္ဗာန်စံဃာနီးတွင်ကုတိနာယုံဥယျာဉ်၌အင်ဂျင်ပန်းများအခါမဲ့ပွင့်သည်ဆိုသောစကားသည်မှားရာ၏အဘဲကြောင့်ဆိုသောအိန္ဒိယရုခဗေဒပညာရှင်တို့၏စူးစမ်းချက်အရာထိုပန်းမျိုးသည်တဘာဝအဖြစ်ဧပယ်မေလောက်၌ပွင့်တတ်၍ကဆုံလမဟုတ်သောလာများ၌ပွင့်မှသာအခါမဲ့ပွင့်သည်ဟုဆိုရပေလိမ့်မည်စင်စစ်ခရစ်တကရစ်600စုလောက်ကအိန္ဒိယပြည်သို့ရောက်ရှိခဲ့သောတရုတ်ခရီးသည်ဟီယန်ဆိုင်၏မှတ်တမ်း၌ထိုအခါကတပတ်ထဝါဒီခေါ်ဗုဒ္ဓဝါဒီတို့သည်အောက်တိုဘာသို့မဟုတ်နိုဝင်ဘာလ၌ဖျားပရိနိဗ္ဗာန်ပြုသည်ဟုယုံကြည်ကြကြောင်းဖော်ပြထား၏မြမဗုဒ္ဓဝါဒီတို့စင်ချင်းသုံးသက်တင်သောဘာသာရေးတလိထုံးစံတစ်ခုမှာကလေးသူငယ်များကိုရှင်ပြုသောထုံးစံဖြစ်၏မြမတို့သည်မိမိတို့၏သာသမီများကိုအသက်ငယ်ရွယ်စဉ်ရှင်ပြုလေ့ရှိကြ၏ဝိနိပိတကမဟာဝတ်၌ဗုဒ္ဓကကြီးချောက်လန့်ခြင်းသာစွန့်နိုင်သောသူငယ်တို့အားရှင်ပြုနိုင်သည်ဟုမိန့်တော်မူသည်ဆို၏စင်စစ်အသက်4-5နှစ်ရှိသောကလေးသည်ပင်ကြီးကိုချောက်လန့်နိုင်စွမ်းရှိရကထိုစကားသည်ဗုဒ္ဓ၏စကားအမှန်ဖြစ်ပါ၏လို့ဟုတန်တရားဖြစ်ဖွယ်ရှိ၏မိတို့ဖြစ်စေ၎င်းမှာဝိနိပါဠိတော်၌လာသောပညာချက်နှင့်စန့်ကျင်လျက်ရှိ၏ဝိနိပိတက၌ဗုဒ္ဓသည်ယဟန်တို့အားအသက်35နှစ်မပြည့်သေးသောသူငယ်အားရှင်မပြုအပ်ရှင်ပြုသောယဟန်အားဒုက္ကအာပတ်တင့်စေဟုပညတ်တော်မူ၏ဤပညတ်တော်မူချက်မှာလျော်ကန်တင့်မြတ်လာပေ၏ရှင်သာမဏေအဖြစ်သည်တတ်သည့်လိမ္မာသောအရွယ်သို့ရောက်ရှိပြီးဖြစ်သည့်သူငယ်များအဖို့သာလျင်အကျိုးရှိ၏ယခုကာလ၌မ
မိဘများကရှင်ပြုသောသူငယ်များမှာအများအားဖြင့်အသက်ငယ်ရွယ်ညံ့နှုတ်နယ်သေးသောသူများဖြစ်ရကဘာသာရေးပတ်၌တစုံတရာထူးခြားပြောင်းလဲခြင်းမရှိချေ။ထို့ဖြစ်၍ယခုခေတ်လူငယ်များသည်အားလုံးလိုလိုရှင်သာမဏေဖြစ်ခဲ့ကြဘူးပါလျက်ဘာသာရေးအတိတရားခေါင်းပါနေကြ၏။မိဘများသည်မိမိတို့ပြုသောကောင်းမှုအတွက်နှစ်သိမ့်ကျင့်တတ်ကြပေပြီးတို့ရာတွင်ကလေးကိုရှင်ပြုခြင်းသည်မိဘများ၏ကျင့်တတ်မှုကုသိုလ်ရမှုအတွက်ဖြစ်ပါသလိုကလေး၏အကျိုးစီးပွားသာသနာတော်၏အကျိုးစီးပွားအတွက်ဖြစ်တင်သည်မဟုတ်ပါလောဟုမေးပွေရှိ၏ဤတို့လျင်အချို့သောမြမဘာသာရေးအယူနှင့်အပြုအမူများမှာစင်စားဝေဖန်ပွေရာဖြစ်၏တို့ရာတွင်လူတို့သည်မိမိတို့ယုံကြည်ချက်များကိုကိုယ်တိုင်ဝေဖန်ဖို့ဝေးစွာသူတစ်ပါးကဝေဖန်သည်ကိုပင်လက်မခံနိုင်ကြချေယခုခေတ်စိတ်ပညာတရားအရထိုသို့လက်မခံနိုင်ပြီးမခံနိုင်မှုသည်အသိပညာအောက်ခြေလွတ်နေသောကြောင့်ဖြစ်၏ဥပမာကဘာကြီးလုံးသည်ဆိုသောစကားမှာရေစရာဖြစ်သည်မှားသည်ဟုအကယ်၍လူတဦးကဆိုလျင်ကျွန်ုပ်တို့မှာလုံးဝစိတ်တုံလုံးမီမဟုတ်အဘဲကြောင့်ဆိုသောထိုစကားမှာကျွန်ုပ်တို့စင်ချင်းသုံးသက်ပြီးမှလက်ခံထားသောစကားဖြစ်၏ဘာသာရေးယုံကြည်ချက်များမှာကထိုတို့မဟုတ်အများအားဖြင့်မစူးစမ်းမစင်ချင်ဘဲလက်ခံထားသောအချက်များဖြစ်၍ဝေဖန်ဆန်းစစ်မှုကိုပြီးမခံနိုင်ဖြစ်တတ်၏ထို့ကြောင့်ဥယောပါတိုင်း၌ဘာသာတရားကိုအကျွင်းမဲ့ယုံကြည်သောရှိအခါကဘာသာတရားနှင့်ဆန့်ကျင်ဘက်စကားပြောသောသိပ္ပံပညာရှင်များသည်နှိတ်ကိုခြင်းခံကြရ၏ဘာသာရေးအယူသီးမှုကြောင့်ဘာသာရေးစစ်ပွဲကြီးများဖြစ်ပွားခဲ့၏ဗုဒ္ဓဝါဒသမိုင်း၌ဘာသာရေးစစ်ပွဲများမရှိဘဲဘာသာရေးစိတ်သဘောထားကြီးမှုအတွက်အာတောကမင်းကဲ့သို့သောကပ္ပစံပြပုဂ္ဂိုလ်များပေါ်ထွက်ခဲ့၏စင်စစ်ဘာသာရေးစိတ်သဘောထားကြီးမှုသည်ဗုဒ္ဓအလေးနက်ဟောခဲ့သောတရားဖြစ်၏ယဟန်တို့သူတစ်ပါးတို့ကငါ၏အပြစ်ကိုဖြစ်စေတရား၏အပြစ်ကိုဖြစ်စေတန်ခါ၏အပြစ်ကိုဖြစ်စေပြောကြသောကြောင့်သင်တို့အမျက်ထွက်ပြီးနှလုံးမသာမီဖြစ်လျင်သင်တို့အားသာအန္တရာယ်ဖြစ်၏သင်တို့သည်သူတပါတို့ဤစကားကောင်းစကားဆိုးကိုသိနိုင်ကြမည်မဟုတ်ဒီကနိကေပြမဇာလတုတ်အကယ်၍ကျွန်ုပ်တို့ခံယူထားသောဗုဒ္ဓဝါဒသည်မှန်ကန်သည်ဟုဆွဲဆွဲမြဲမြဲယုံကြည်ပါကသူတပါဤဝေဖန်စစ်စစ်မှုကိုခံနိုင်ရပေလိမ့်မည်ထို့သို့ခံနိုင်ရှိရန်ယုံကြည်ချက်သည်မိမိကိုယ်တိုင်စေငှုတေချာစွာလိလာမှုလွတ်လပ်စွာစင်ချင်သုံးသပ်မှုပေါ်၌အခြေတည်ရမည်ဖြစ်၏ဤတွင်စင်ချင်သုံးသပ်မှုကိုပိတ်ပင်တားဆီးတတ်သောအစွဲနှစ်ခုကိုသတိပြုသင့်၏ပထမအစွဲမှာဝါဒစွဲဖြစ်၏အချို့လူတို့သည်ဗုဒ္ဓဝါဒကိုလိလာသောအခါမိမိတို့၏မူလရှိရင်စွဲဝါဒကိုပိတကက်ကျမ်းဂန်များထဲ၌မြင်နေတတ်ကြ၏တို့ဖြစ်၍တချို့ကွန်မြူနစ်များကဗုဒ္ဓဝါဒကိုရုပ်ဝါဒဖြစ်သည်ဟုပြောဆိုကြ၏အချို့ဗုဒ္ဓဝါဒီတို့မှမူဗုဒ္ဓဟောကြားသောတရားများထဲမှတခုတည်းသောတရားဥပမာအနတ္တတရားသို့မဟုတ်ကမ္မဝါဒကိုအစွဲဥပါဒံဖြစ်နေတတ်ကြ၏ယဟန်တို့သင်တို့သည်ဤအယူသည်သာမှန်၏အခြားအယူအလုံးသည်အချင်းဤသာသည်ဟုမစွဲမှတ်သင်ဤဒီမှာပိတကက်စာပေ၌ထပ်တလဲလဲတွေ့ရသောဗုဒ္ဓဤတတိပေးချက်ဖြစ်၍ယင်းအကြောင်းကိုဆံရနောက်အခန်းများ၌အကျယ်ရေးသားပါအံ့ထူဩဝါဒနှင့်အညီဗုဒ္ဓဓမ္မကိုလိလာရ၌အတိအမြင်အမျိုးမျိုးဖြင့်ဝေဖန်ရေးသားထားသောဗုဒ္ဓကျမ်းစာအုပ်များကိုဖတ်ရှုသင်၏အချို့စာအုပ်များကိုမိမိ၏ယုံကြည်ချက်နှင့်ဆန့်ကျင်သည်ဆိုပြီးပြစ်ပယ်မထားသင့်ချေ
တို့ရာတွင်မိတို့သောစာပေချမ်းကံပင်ဖြစ်စေရေးသားသောပုဂ္ဂိုလ်၏အသိပညာကြွယ်ဝမှုထင်ပေါ်ကျော်ကြားမှုစသည်တို့ကိုအကြောင်းပြု၍ပုဂ္ဂိုလ်ဆွဲတတ်သက်ဖြင့်မလေးလာတင်ချေဤပုဂ္ဂိုလ်ဆွဲသည်စဉ်စားစဉ်ချင်ဉဏ်ကိုပိတ်ဖုံးတတ်သောဒုတိယအဆွဲဖြစ်၏မိမိအားကြည်ညိုမှုတတ်သက်ဖြင့်မိမိ၏တရားကိုလက်ခံခြင်းမပြုရန်မိန့်ကြားသောဗုဒ္ဓ၏စကားအရာဗုဒ္ဓဓမ္မသည်ပုဂ္ဂိုလ်ဆွဲနှင့်မိမြဆန့်ကျင်ကြောင်းထင်ရှား၏တို့ဖြစ်စေကာမူဗုဒ္ဓဝါဒီတို့သည်အများအားဖြင့်အရှင်ဗုဒ္ဓဂေါသစသောအထာကထာဆရာများ၏စကားကိုမစင်ချင်ဘဲအကျွင်းမဲ့လက်ခံယုံကြည်တတ်ကြ၏ဤနေရာ၌ကျွန်ုပ်တို့ဝေဖန်ဆန်းစစ်ရန်လိုသောအရှင်ဗုဒ္ဓဂေါသ၏စကားတရက်ကိုဖော်ပြပါအံ့အခါတစ်ပါး၌ဗြဟ္မဏအမျိုးသားယဟန်ညီနောင်နှစ်ဦးသည်ဗုဒ္ဓအားအရှင်ဘုရားယခုအခါယဟန်တို့သည်အမိအနွယ်ဆက်အမျိုးမျိုးရှိ၍မိမိတို့ဘာသာဖြင့်မြတ်စွာဘုရား၏စကားကိုဖြစ်စည်းပါကုန်၏တို့ဖြစ်၍ကျွန်ုပ်တို့သည်မြတ်စွာဘုရား၏စကားကိုတက္ကတဘာသာဖြင့်တင်ပါကုန်အံ့ဟုလျှောက်ထား၏တို့အခါဗုဒ္ဓသည်ထိုယဟန်တို့ကိုကဲ့ရဲ့တော်မူပြီးလျင်ယဟန်တို့ငါဘုရား၏စကားကိုတက္ကတဘာသာဖြင့်မတင်အပ်တင်သောယဟန်အားဒုက္ကတ်အာပတ်တင်၏ယဟန်တို့ငါဖျား၏စကားကိုမိမိဘာသာဖြင့်တင်ယူခြင်းကခွင့်ပြု၏ဟုမိန့်တော်မူ၏ဝိနယပိတကဆူလဝတ်ခௌတကခန္တကအရှင်ဗုဒ္ဓဂေါသသည်ဝိနီပါဠိတော်လာတကာယနိရုတ်တိယပတ်ကိုမိမိတို့ဘာသာဖြင့်ဟုမပြန်ဆိုဘဲမြတ်စွာဘုရား၏မာကဒဘာသာစကားဟု၍ဖွင့်ဆိုခဲ့၏ဤပြန်ဆိုချက်လွယ်မာကြောင်းတရုတ်ဘာသာသို့ပြန်ဆိုထားသောမြောက်ပိုင်းတက္ကတပိတကကျမ်းများ၌ထင်ရှား၏ထိုကျမ်းများ၌အထက်ပါဝိထုပါရှိသောဒေသနာမူကွဲ၅ခုကိုတွေ့ရပေရာထိုဒေသနာအလုံး၌ဗုဒ္ဓကယဟန်တို့အားမိမိတို့ဘာသာစကားဖြင့်တရားတော်ကိုတင်ကြားရန်ခွင့်ပြုကြောင်းဖော်ပြထား၏ပိတကကျမ်းတစ်စောင်၌မူဘုရားရှင်ကငါဤတရားကိုတက္ကတဘာသာဖြင့်ဟောပြောပြုစုမှမှန်လိမ့်မည်ဟုမယူဆကြနှင့်လူရင်းအတိတ်ဘယ်ကိုမှန်ကန်စွာဖော်ပြမှုသည်သာလျင်ပဌာနာဖြစ်သည်ထို့ကြောင့်လူတို့နားလည်သဘောပေါက်အောင်မိသည့်ဘာသာစကားနှင့်မဆိုဟောပြောနိုင်သည်ဟုမိန့်တော်မူကြောင်းပြဆိုထား၏တက္ကတဘာသာစကားသည်ပြမနာတို့၏ဘာသာစကားဖြစ်၍ပြမနာမျိုးယဟန်ညီနောင်ကဗုဒ္ဓတရားကိုမိမိတို့ဘာသာစကားဖြင့်ဆောင်လိုကြခြင်းမှာမထူးဆန်းကြတို့ရာတွင်ဗုဒ္ဓ၏အလိုဆန္ဒသည်ကမိမိ၏တရားကိုဖြန့်ချီရာ၌လူအများသုံးဘာသာစကားဖြစ်သာဟောပြောတင်ကြားရမည်ဟု၍စီကံမတတ်မှတ်ပဲအချိန်ဤအဘာသာစကားအမျိုးမျိုးကိုသုံးစွဲရန်ဖြစ်၏စင်စစ်ရှေးအိန္ဒိယပြည်၌ဗုဒ္ဓဝါဒပြန့်ပွားမှုသည်ဗုဒ္ဓနှင့်တပည့်ယဟန်တို့ကတရားနာပရိသတ်၏ဒေတန္တရဘာသာစကားကိုသုံးစွဲခြင်းကြောင့်ဖြစ်တန်ရ၏ထို့အပြင်အစစအရာရာအစွဲဥပါဒံကင်းသောဗုဒ္ဓသည်အတုလျင်မာကဒဘာသာ၌အစွဲဥပါဒံရှိနိုင်ပါမည်နီတို့ဖြစ်၍အိန္ဒိယပါဠိပညာရှင်တဦးကဓမ္မဒေသနာကိုမာကဒဘာသာဖြစ်သာဆောင်ရမည်အခြားဘာသာစကားများမှာမိစ္ဆာဒိဋ္ဌိဘာသာစကားများဖြစ်သည်ဆိုသောစကားမှာဗုဒ္ဓ၏တမ္မာဒိဋ္ဌိဝါဒဝိပစ္ဆဝါဒနှင့်ဆန့်ကျင်၍ယုတ်တိကင်းမဲ့သောစကားဖြစ်၏ဗုဒ္ဓ၏စကားမဖြစ်နိုင်ချေဟုရေးသားခဲ့၏ဥယောဘပညာရှင်တို့၏အဆိုအဖြစ်မာကဒစကားသည်ပါဠိစကားနှင့်တခြားစီဖြစ်၍ရှင်ဗုဒ္ဓဂေါသကမူယင်းတို့ကိုဘာသာစကားတစ်မျိုးတည်းဖြစ်သည်ဟုမှတ်ယူဟန်ရှိ၏မိတို့ဖြစ်စေမြမဗုဒ္ဓဝါဒီတို့သည်အရှင်ဗုဒ္ဓဂေါသ၏စကားနှင့်အညီဗုဒ္ဓဒေသနာများကိုပါဠိဘာသာဖြင့်
မူလအတိုင်းထားရှိသင့်သည်ဟုဆွဲမှတ်ထားသောကြောင့်ရှေးကပိဋကတ်ကိုမြန်မာဘာသာသို့လုံးဝမပြန်ဆိုခဲ့ခြင်းဖြစ်တန်ရာ၏ထို့ကြောင့်ဗုဒ္ဓဝါဒီတို့သည်ရှေးအထာကထာဆရာတို့၏ကျမ်းများနှင့်ယခုခေတ်ဗုဒ္ဓစာပေပညာရှင်တို့၏စာအုပ်များကိုဖတ်ရှုလေ့လာသင်သည်မှန်တော်လဲသူတို့၏ရေးသားချက်များကိုစင်ချင်းသုံးသပ်ပြီးမှလက်ခံသင်၏ပုံမူအရေးကြီးသည်ကဗုဒ္ဓတရားကိုကောင်းစွာသိရှိနားလည်ရန်မူလပင်မှပိဋကတ်စာပေကိုဖတ်ရှုလေ့လာရပေလိမ့်မည်ယခုအခါမြန်မာသို့မဟုတ်အင်္ဂလိပ်ဘာသာသို့ပြန်ဆိုထားသောထေရဝါဒပိဋကတ်စာပေများကိုကျွန်ုပ်တို့ဖတ်ရှုလေ့လာခွင့်ရရှိပေပြီတို့ရာတွင်ပိဋကတ်စာပေသည်ကျယ်ဝန်း၍နှံ့နှံ့ဆက်ဆက်ဖတ်ရှုရန်မလွယ်ကူကြီတို့ဖြစ်၍ပိဋကတ်သုံးပုံကိုအစာအဆုံးမလေ့လာဘဲအချို့သောအစိပ်ပိုင်းများကိုလေ့လာခြင်းဖြင့်ဗုဒ္ဓဓမ္မကိုချီချီမြင့်မြင့်သိရှိနားလည်နိုင်ပါမည်လောနားလည်နိုင်မည်ဆိုပါကပထမဦးစွာလေ့လာအပ်သောထိုအပိုင်းသည်မိသည့်အပိုင်းဖြစ်ပါသနည်းဟုစူးစမ်းရန်လိုအပ်ပေသည်မြန်မာနိုင်ငံ၌အဘိဓမ္မာပိဋကတ်သည်ဗုဒ္ဓဝါဒီတို့၏အထူးအလေးဂရုပြုခြင်းကိုခံရ၏အဘိဓမ္မာကျမ်းများ၌ဗုဒ္ဓဓမ္မ၏အစီအနှစ်အများဆုံးပါရှိသည်ဟုကြေကြ၏ဥရောပနှင့်အမေရိကန်နိုင်ငံများ၌မူသုတ်တံပိဋကတ်ကိုဦးစားပေး၍လေ့လာကြ၏နိကေ၅ကျမ်း၌ဗုဒ္ဓဟောသောအခြေခံတရားအလုံးကိုတွေ့ရှိနိုင်သည်ဟုယူဆကြ၏မြန်မာနိုင်ငံ၏ပရိယတ်တိစာပြန်ပွဲများ၌အဘိဓမ္မာကိုအရေးပေး၍အနောက်နိုင်ငံဗုဒ္ဓကျမ်းစာအုပ်များမှနိကေကျမ်းများကိုမိဉဏ်ပြု၍ရေးသားထားသောစာအုပ်များဖြစ်၏မိဒီပိတကကဗုဒ္ဓဓမ္မကိုပုံမူဖော်ညွှန်းသည်ဒုမဟုတ်ဗုဒ္ဓတရားအစစ်အမှန်နှင့်ပုံမူနှိဆက်သည်ဗုဒ္ဓတရားလေ့လာရာ၌မိဒီပိတကကျမ်းစာကပုံမူအရေးပါသည်ကိုသိရှိရန်ရှေးဦးစွာပါဠိပိတကစာပေ၏တမိုင်းကိုလေ့လာရပေမည်ပိတကစာပေသည်ယခုအခြေသို့မိသို့ရောက်ရှိလာသည်ဗုဒ္ဓလက်ထက်ကမည်သည့်အခြေ၌ရှိသည်ဗုဒ္ဓပြိဋ္ဌံပြုပြီးနောက်ကာလ၌မည်သို့ပြောင်းလဲလာသည်တက္ကတပိဋကစာပေနှင့်မည်သို့ကွဲလွဲသည်အရှိတိုင်းရှေးဟောင်းဘာသာစာပေအယူဝါဒများကိုလိလာသောအနောက်နိုင်ငံပညာရှင်တို့၏သူတေသနာပြုချက်များအရာမည်သို့သိရသည်စသည်တို့ကိုစူးစမ်းလိလာရပေမည်ဤသို့ဝါဒဆွဲပုဂ္ဂိုလ်ဆွဲမရှိဘဲပိဋကတ်သမိုင်းပိဋကတ်စာပေကိုစေငုတေချာစွာလေ့လာ၍စင်ချင်းသုံးသပ်ခြင်းဖြင့်ရရှိအပ်သောဗုဒ္ဓဓမ္မသည်မိယိုဖလာဗုဒ္ဓဝါဒထက်အစဉ်အတန်းပုံမူမြင့်မားပေလိမ့်မည်အခြေခံခိုင်မာသောကြောင့်ဤဟိပတိကောဟုသောဂုံတော်နှင့်အညီဝေဖန်ဆန်းစစ်မှုကိုခံနိုင်သောဗုဒ္ဓဓမ္မဖြစ်ပေလိမ့်မည်